的，哇哈哈哈。南岸的弯路是雪冬花大，一家母女两三母女年年母女为啥怕大平家算一家都是你妈，怕大平家算一家都是你妈，那些家妈的家不呀，你越家娘的都是装傻，没变你你爸娘，哇哈哈哈，是这个多，哇哈哈哈！不会，你那个巴多，哇哈哈哈 ！S T A R S T， 哇哈哈哈！独行彪，独行哪吒。好，公公们看呀，公公叫哎。好的，今天是这样土家吧的呀。好的，土生人了，表里也吧的。好的，那外面的土生人嘞，说独行哪吒不拉你，学是咋的？表哪的亲妈 ？OK， 阿里妈，那结婚礼的婆婆，那对面路边家路上那里的，喏，啊，苗寨对口里的马大爷哦，是不是啊？在那路西边家新的婆婆，啊，在桥水桥到了面巴的，那几位学过了天面地，啊，多买包谷的 ，OK， 那爱包谷的啊，你边家呗，在哪里来看面？古木桥哎，看面看面。有些地下大表了，些地的边上白烟不？好个，学十大学不拉起，妈妈看没有？学十大起，阿伯你家的阿伯在帮我来工作的事情里吧？妈妈那边，提工作的是什么？下下面配备的票皮看了吧？妈妈看没有？好个，把你妈票皮没？哦，好个，这里票皮包。十大叫么呢？叫路 ，minor 度吧，看没有 ？minor 度收入线嘞，就给侬阿伯在面地里待嘛呗。妈妈那边，叫路，哦。毕业头呢？毛奶快，毛奶毛奶嘛，就那帮着点点牛肉，今天就看到土地头打开个，好个，喏，别在买么的，刚那包裹着呢，馒头肉、馒头肚肉，好个，小板肉都肉，我手里头面面包。十大椒馍出来，就那肉，馍也的呀，就那肉，三家、二家的嘛，馍也拿过来，就是那。慢慢的，那都配出来打，就是那几把呗。过来是后面那的，喊阿刚配啊。干椒、白椒都配白包皮，对吧？到猪肉里那边的漂皮来，猪肉你要干嘞？鲜鲜的话，虾里别多嘞，别弄嘞嘞。妈妈，看你留你第一杯没包呢？今年那生干没包？妈妈嘞 ？OK， 猪肉扛谁来包喽？猪肉扛谁啊？哈达没拿喽，你别他吧。五角西的了，五角阿古吧嘞，看没 ？OK， 当西的当阿古的包。阿古的 ，OK， 阿拉讲，猪肉多嘞，生米毛都可不了。OK， 看没？生米皮的，所以呢，就那。买牛肚呢？是的，椒末 OK， 生米毛都抓皮吧，看没？我叫你别来问大娃了，问大娃了，看没？哦，我叫你别来问大娃了。哦，那生俺没包皮，肯定的，肯定的，别人不用。好吧，好吧，好的，好的。我跟他说，俺俩兄弟带去家买包。好，妈妈看没？哎呦，别怎么样，看没？好的。呀，我叫毛呢，我买牛肚。牛肚，俺俩兄弟带去干我别的。刚进来。哎，好的。哈达，没拿出来。没拿出来，刚进来呢，手机家不走了，看没？弟弟奶奶呢？别在旅行了，得没有？妈，你看呀，小弟别在旅行了，得跑。好给。啊，弟呢？票呢？多少呀？打包，打包，打包。啊，弟包呢？多少呀？马屁。弟，你要看嘛呗？见到俺拉着五马呗。呀。啊，啥草木嘞？几家吧？没呀，马爸爸，弟都个包。好了呀，你给接的行。弟家没吧？比如我爸在里几楼屁股擦好嘞可以好点可以用我也在里几楼屁股擦好吧比如我没那么的切好呀提了高八将来呀吧嘞比如我没那么切好不老大嘞好给阿弟比的
你有没有没有钱的啊没有没有啊不要嘛下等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 下
ลุงหลองพานะสตาร์ก็จอมูละครับไม่โนตุอะมาเลยสุบ้าเนี่ยคนละกันจะได้สิล่ะจ้ะไอ้คนหลองเลยอ่ะจนเสียเยเสียตุตุมาเลยดิชวนน้อยอู้จีญูอ๋อโอเคโอเคโอเคตีนไปกันน่ะบ่มามาเลยครับเสียโอปัญญาเนี่ยกระโดดออกมาเลยครับอ๋อดิชวนน้อยอู้จีญูอ่ะไอ้หว่าสุบ้าซื้อแล้วดิโยยีไปล่ะเสียอู้จีญูอ่ะตุ๊ตะเป้ซีเลยอีสันนี่โอเค เรียวแมนโยอ๋อเอ้าจนเสียอี้อ๋อเฮ้ยโอเคเสียเรียลาล่ะเสียเรียฮาดาเมนาอ๋อฮาดาเมนาตัวจนเราก็เลยฮาดาเมนานี่อ๋อฮาดาเมนานี่จนเราคิดกะฮาดาเมนาคิดสุดาจ้ะปิดตาติ่งเปล่าอ่ะบ่ลุชวนเนาะตัวลาเล่ลาอ่ะมามาบ่โซญะบ่ตัวเปียสะตังจะเมียวทูเอ้าไมโนตูอ๋อหุบป่ะเปียเอ้ยลุชวนเนาะตัวเล่ลาอ่ะกายาเนี่ยกายาเนี่ยกายาเนี่ยนบีเนี่ยกายาตัวนั้นกะ อันนี้อ่ะเดี๋ยวกูสตาร์จอมูเอ้ยจ้าโอเคไล่เด้กายาเนี่ยอีสตาร์จอมูดูเปียวเล่เมียนมาเวลุเป้เป้เล่เป้อ๋อใกล้ๆเดี๋ยวฮู้เด้สตาร์จอมูดูเปียวจี้เมียนมาเวลุซีซีจีซีอีซีไหนโนดูดูเปียวเล่เมียนมาเวลุเป้เป้ไหนโนดูดูเปียวโตเมียนมาเวลุไหนโนดูดูเปียวโตเมียนมาเวลุเอ้เมียนมาเวลุโป โอ้เกลือโอ้มาเกลือโพเทนเนี่ยจ้ามาตีจ้าเลยดูพี่น้องดูนะดูนี่ล่ะเขาจะบอกอ๋อนี่ล่ะคุณน่ะไปเลยสุดาเลยตีเชียร์เลยคุณน่ะก็คุณน่ะเลยทีนี้เอาเท่าไหร่เนี่ยเจ้าน้องล่าเราหูมาไหมโอ้ล่ามาเลยไอ้ไม่โน้ตดูเลยแสดงจอมมูเนี่ยเชียร์แล้วอยู่สิเชียร์ล่าเราจอมมูอายุก็ล่าเลยเอ๊ะนั่นเลยกูจอมมูยังไม่เสียอุจิโนะจีมาล่ะเสียอุจิโนะเอ๊ะจีมาล่ะฮัลโหลจีมาล่ะไม่ล่าเราหมูจอมมูยังไม่ต
เจ้าซินดูซาพะยาเนี่ยตัวไหนน่ะเอ้าล่ะพะยาเนี่ยไหนน่ะพะยาเนี่ยไหนน่ะหมูขะเนี้ยอเมียขะเนี้ยตูวินเนี่ยเจ้าซินทุเนี่ยญาติมามวยโหลเจ้าซินดูโหลบอกอ๋อเยอะเลยเสร็จจ๋าซาอ๋อเสร็จจ๋าตัวเราไปยินไปยินเสร็จจ๋ามิงหมูบ่าวอะหนูนี่มีซันเซ่เท่มาตั้วไปซันเวรงเสร็จแท้มาจาไปไม่มวยโหลเสร็จจ๋าตาโหลเยอะเลยตีบ่มาตีบ่บินไปตีบ่บินตีบ่มินบ่าเรากูก้าโหลว่าจะอู้ล่ะมั้ยจะอู้ล่ะมั้ยอะ ตีบ่บินเมตีบ่บินตีบ่มินบ่าเรากูก้าโหลว่าจะอู้ล่ะมั้ยจะอู้ล่ะมั้ยตีบ่บินเมตีบ่มินเนี่ยญาโหลมวยล่ะหมอบูบ่ผิดมินเมียคลีนี่ตะตี้ป้อโหลตีบ่บ้าโหลบอกอ๋อพี่น้องมิ้นดงตามิ้นดงตาอ๋อเมียเอามิ้นดงโหลเราเอาน้องซุ้มมิ้นดงมิ้นพะนาบ่มิ้นนี่บีอ่ะถูกต้องพาโหลตะกาไปแต่มิ้นดงนี่เนี่ยเมียมีญาหมวยโหลมิ้นดงตาเนี่ยพี่เนี่ยชอบเยอะน่ะมิ้นดงนี่ชื่อน้องตัวนี่ล่ะครับบ่ดาบ่นี
เจ้าอโพเนี่ยพัวเจ้าอัญญาตาอยู่เอ๊ะเปล่ามองซะสร้างจักรพัวอโพเนี่ยพัวสกาပြောတာอ่ะซ้าสร้างแทบไปเนี่ยပြောတာสร้างแทบไปเนี่ยပြောဘယ်လိုပြောလို့ပထမင်းစားမယ်ဆိုတော့ကွာပထမင်းစားမယ်ဖူးနာဖွာအေးရှင်မကြီးရှင်မကြီးຢາခင်းတစ်ဖက်ຢາခင်းတစ်ဖက်အတာနင်းတက်တော့အတာနင်းတက်တော့ရှင်မမင်းဘာရင်ချက်လဲစားလို့ပင်နဲ့မိုက်တယ်ဗျာ ဖားလေမကောင်းဘူးဆရာအားကြမကန်စာနဲ့ပင်ပြန်ပြောတယ်ဘယ်လိုပြောလို့ကရင်ပေါင်းနေတဲ့အဲကရင်ပေါင်းနေတဲ့လေမောင်မင်းမဆေဘူးကျမချင်မောင်မင်းချက်တယ်တော့အားကြပါကရင်ပေါင်းနေတဲ့လေမောင်မင်းကျမမင်းချက်တယ်မိုက်တယ်ဗျာဆာအော်ဟင်းကတော့ချင်မောင်မင်းဟမမီတို့စရာမရောမဆိုတို့စရာမေးတာအေးပေါ့ပြုတ်ကညာတမီမရစာနဲ့ပင်နဲ့စာနဲ့ပင်နဲ့ပြုတ်ကညာတမီမရပြုတ်ကညာတမီမရ
aku nak kali ke daro, si mai tu siaga basi thale. Siapa temui orang hiu ngapu orang cibit tu dia lula. Eh, lalu melo, pabian biol lewa. Apa ni pabian biol le? Pabian lu. Wajah dulu, wajah dulu, wajah dulu. Eh, nai mudo, nai mudo. Beri dia usir, eh, dor. Siapa cimawi yang ngapu ya tu dia beri dia main dia. Tapi dia bintang sami sami sulo. Apa, apa, apa ni pabian sana bintang timi kuken. Balu kuken. Hey. Twin dua dek la, twin dua dek la, hey, twin dua dek la, twin dua dek la. Ni bukan ni ada, ni mai cemen kuasa ni. Malah di dalam kau yang kain le, ya, mana sana bina, sana bina kain na. Eh, lo apa jamnya? Ngah, tinggi kain na. Kau malah lelak di bawah sana, ngah cemen kuasa na. Eh, lo ngah sana bina jam biol me, biol biol, biol kenyah tu umaya, mana cuma la. Biol kenyah, biol kenyah tu umaya, tu umaya. Aku nak kabur lu ke sana, ku aku kuasa mana. Siapa kuma mana ibu bawa? Kuma tinggi dah tu, berapa jam jual aja? Eh, kalau tu lah, udah ngangai. Ibu jangan buat video, pegang ni asal video sah, terasa tak kau nasi pegang ni asal. Tuai, cumi ulla, na, la video tu. Cumi kuma lah tu, yang mana siapa tu? Yang mana tu? Eh, yang mana siapa tu? Yang mana sana bini mila? Belu belu. Ibu jangan ni video, mila sana bini sana apa? Hey. ไม่ได้งานเนี่ยป้องจ้าเงี้ยไม่ยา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 เงี้ยงยาเจ้าตัวนี้มาเยี่ยงมาก็เบียดชาดูเนี่ยไอ้เจ้าตัวนี้ว่าเงี้ยเลยเงี้ยมีอะไรตัวเล็กตัวใหญ่เลยไอ้บ่ไอ้บ่เจ้ามาเบียดชาดูพับยามีอะไรไม่มาดูเดือดด้วยเพราะว่าสารเนี่ยเป็นเนี่ยพับยามีอะไรไม่รู้เบียวลูกเนี่ยมันโยงเงี้ยมันโยงเงี้ยเบียดตัวนี้เจ้ามาเมาเนี่ยเนี่ยมันโยงเงี้ยมันโยงเงี้ย ไอ้ตัวนี้เจ้ามาเมาเนี่ยช่วยกันเลี้ยงสมิเอาเจ้ามาเฮ้ยอะไรโจจ่าเจ้าเย่เฮ้ยเจ้ามาหน้าโจจ่าเจ้าเย่เจ้ามาหน้าโจจ่าเจ้าเย่เจ้ามาสาวบ่แม่หน้าโจจ่าเจ้าเย่เจ้ามาสาวบ่มาเออตัวบ้านนี้เจ้ามาสาวบ่ยาวนี่ลูกไอ้บ่ที่รู้ไหมลูกชิ้นเราตัวนี้ลีลาอะไรไหมที่เจ้ารู้ว่าที่นี่ ลูกชิ้นเราช่วยแสดงมาโอเคใจมึงไม่เบาเบาเบาเจ้าหน้าที่อยู่แล้วใจแม่อยู่หมดเจ้าหน้าที่อยากมาเสียเว้นเนี่ยใช่ไหมเนี่ยผมบอกใจแม่เออเขาไปไอ้ที่อยู่ยาวนี่ดีอะคุณคลีนี่คุณเจ้าหน้าที่ว่าอ๋อลูกชิ้นเราตัวนี้เลี้ยงอยู่เนี่ยนะมุยามาช่วยพ่อปู่ที่มีปัญญาตระกาซาบอกมามาบ้างเอาไว้ยังไม่หนีเลยลูกเดียวโอ้โหพ่อปู่ที่มีงานอยู่สิมาดีลูกชิ้นเราเออโอเคเสียลูกชิ้นเราอีเนี่ยเพื่อพ่อเลยเจ้าหน้าที่อยากลู
တွေကိုပြက်လို့ဆိုတာဟောင်းနဲ့တစ်တယ်မဟုတ်ပါမှန်ပါသမစင်ကြရင်လေတွေမျက်နှာတွေမှင်ရည်ရဲဆိုတဲ့အကြောင်းသမစင်ကြကြနဲ့ကျွန်တော်တင်ဆက်ပေးရတာပါကျွန်တော်တို့ယူလာတဲ့ခေါင်းစဉ်ကဟာပမင်းသားဩဟုတ်တယ်ဟုတ်တယ်ဟာပမင်းသားဆိုတဲ့ခေါင်းစဉ်ဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်ကဟာသားကိုလေ့လာရမယ်အခုကျွန်တော်ဟိုဟာပမင်းသားဆိုတော့စတန်းကျော်မိုးဆိုတာလူရှင်တော်နာမည်ဖြစ်နေတာမင်းသားလုပ်ချင်လို့အဲ့ဒါကျွန်တော်နာမည်လေးပဲပြောင်းမိသားမှာဟိုနာမည်ပြောင်းအာဗီရင်တက်ပြရမယ်အခုဗီရင်ဆရာကျွန်တော်မှုတ်မိတယ်မှုတ်မိတယ်အဲ့မှုတ်မိတယ်အဲ့မှုတ်မိတယ်မှုတ်မိတယ်ကိုရွှေတကူပြားမှာလေဟုတ်တယ်အရှင်းမမှုတ်ပါကိုကျောင်းပင်မုံတစ်ချက်နဲ့ငိုက်နေတာတွက်နေတာဗီရင်တွက်နေတာတွက်နေတာကျွန်တော်တွက်နေတာဗီရင်ဆရာမတော့မိုင်းတို့တူလုံးသားမှာကနန်းနမိတ်စားစိတ်တမျိုးလက်ရုပ်ပြက်ကလေးအချိန်မမီကာလာကြီးနဲ့တင်းလူဝေးပါလေးလံကြောက်ကနန်းပေါက်နိုင်ထောင်မင်းဘာရှင်ဗီရင်တက်လို့ခေါ်ဘူးဟာလေလို့မှာတကယ်အားလုံးပဲစားနေပဲလို့လာတာဒေသတခုမှနေရမြင်တယ်အိကအမိုးမရှိဘူးအေးပေါ့နေရမြင်တယ်နေရမြင်တယ်ဒေသတခုမှလေဘေးရင်တက်မှာလေလေရိုးကြည့်တယ်လေရိုးကြည့်တယ်ကားနေလို့ကားကြည့်လို့ပေါ့ပေါင်းတော်ပြီဆိုအဲလေအလုစမ်းမှာနေုံကြည့်ရမယ်ရုပ်ရင်ကြည့်ရမယ်ကြည့်လိုက်ခါမကောဒါမှနဖူးကြီးသူရဲ့ကြည့်ရမှာအဲကျွန်တော်နဖူးရဲ့လေးကြည့်တယ်မှာဒါမှ issue ဘာလားဒါမှ issue အတပ်ပနဘိုင်းလိုမိုင်းလိုပြဆန်လိုနရဆန်လိုမေးရတရားတရှုဆိုနေဒီကဒီဘက်ကနဖူးကြီးဟာမင်းခုံမနဲ့နေရစားရတယ်ဟုတ်ကဲ့ဟိုတို့ကြည့်ရမှာဒီမြန်သေးသေးလေးကခလေးမနဲ့တရားများရအောင်မလားဟုတ်ဒီကမိမရရင်ရမရရင်သူများစီးတဲ့ခုံမနဲ့ကွာရောက်သွားမယ်အမလီလုံးသားမဆရာခုံမနဲ့ကွာတော့ရောက်မခံရသေးသွားမှာပေါ့ကျွန်တော်တော်ပေးသားမှာဘယ်တစ်ခုပါလဲကျွန်တော်တစ်ခုပဲတစ်ခုရမဟုတ်นี่ๆ1314กู14กูอำนังกันมั้ยอำนังกันโอเคนี่ไอ้แม่เนี่ยเล็กขนาดนี้ยิงอ่ะจริงมั้ยวะทิพย์ไปลงเนาะดิมากูเอ้ยโหดูว่าเนี่ยกะเล็กกะจูละโหดิแบบเออหนูซะมาวะเออหยอกจ้ามาญาแม่มามาเบ้เลยแม่ก็แม่มาอีหมดเลยหอบป่ะดิชินจิมะหยอกจ้ามากูหยอกจ้ามาอ๋อโอเคอะกูรอกระทั่งอภัยมาพี่เอฮะดิอะไรกองอะซิ้นญาติได้ล่ะดิซิ้นอ่ะบาเตะแล้วกูเออทีโหทีโห
ထီယုထီယုရှိတယ်ထီယုရှိတော့ဒါမှထီးလိုက်ဘူးဘုန်းကြီးဆောင်လက်ထီတိညာလူဆမ်းဟာဟုတ်ပြီနင့်ဘာနေသားကျွန်တော်တင်းငင်ຫນွေတင်းငင်ຫນွေဆိုရင်ကြောင့်တင်းငင်ຫນွေကလုံးရှိမြောက်ကျုံနေတုံထောင်ချောက်နေမင်းပါမလေးမင်းနဲ့ထောင်ချောက်နေရတင်းငင်ຫນွေသားနော်တင်းငင်ຫນွေသားတင်းငင်ຫນွေသားဆိုတော့ဟုတ်ပါဟာဟာမျိုးလက်ခတ်တရားကြည့်အောင်အဲ့လုံးသမဆရာအာသာဝနီပဂနီမိသိပုံပုံလို့ရှက်လက်ခတ်သွားလာတရားကြီးဟိုးတရားသိလားအဲ့ဒါဘာတရားလဲအဲ့ဒါစပင်းတရားဟိုကနေအကြီးဆိုလက်တုံသက်တရားလို့ပြောအောင်မယ်မစ္စတာမင်းကမိမရရမရမစ္စိတ်ကြီးခြားခြားလဲမယ်တရားလို့ခြားခြားလဲမယ်မှန်လိုက်ပြီဆရာပြောတာဆရာအဲ့တော့မင်းရေရချေရမယ်လုံးသမရေရချေရမယ်ဆိုရင်မင်းတင်းငွေနေသားနော်တင်းငွေနေသားတင်းငွေနေသားဆိုချင်းကြောင်းတနင်္ဂနွေနေ့တနင်္ဂနွေတောက်သွားသွားရမယ်သွားပြီးရောတနင်္ဂနွေတောက်တနင်္ဂနွေတောက်ကိုသွားပြီးရောနင့်ကိုပိတ်သုံးပါပါဩတနင်္ဂနွေတောက်ကိုသွားအေးပိတ်ဖြူပိတ်ဖြူသုံးပါပါသုံးပါကျွန်တော်ကိုပတ်မယ်ပတ်လိုက်ပတ်လိုက်ပြီပတ်လိုက်ရေနာကြီးသုံးမလင်းလောင်ဩလောင်းချလိုက်ပြီမိရှို့လိုက်ရေရရာကြည့်သွားဟုတ်လားသေပြီဆရာလည်းပိတ်အောင်မလုပ်ပါနဲ့ဆရာရဲ့အဲ့ဒါပြီးသွားလိမ့်မယ်မသိအောင်လုပ်စမ်းပါတွတ်ပြေးသမားဩတကယ်ပြောတာပါလုပ်စမ်းပါအဲ့တော့မင်းမိမရအဲ့တော့ဒီနာလူပြိုကြီးကိုကြားတဲ့လူပြိုကြီးကိုကြားမိမမရလို့ဆိုပြီးဗေဒင်လာမေးတာဟုတ်လားခက်တဲ့တပတ်တွင်မိမရမယ်လို့တပတ်လက်တည်းရောသူကြိုက်မယ်လို့မရှိတော့ဘူးငါမယူဘူးအဲဗေဒင်ဆရာနာမည်ပြတ်ပါဆိုလို့ငါအတော်နဲ့ပြေးစားရတာကျွန်တော်ကတော့ပြေးပါလားဆရာရဲ့မရှိတော့ဘောတယောက်မရှိတော့ပုံသွားပြီလွတ်စမ်းပါကွာအဲမလုပ်လို့မရဘူးလေဟိုမင်းတို့ကြီးဟဲ့ကိုချုပ်မွေးရေကျွန်တော်တို့ယာထားတဲ့ခေါင်းငင်ကဟာသမင်းလားဟုတ်ကဲ့ဗျာနော်ဗျာဟုတ်ကဲ့ဒီရှင်တော်ဆိုတာတစ်တံမောက်ပညာတတ်ရပါလေမှန်ပါတယ်ဗျာဘလူးရုပ်ဆိုပဲဘလူးရုပ်ချားရုပ်ဆိုချားရုပ်နားရနားရုပ်ချားရရူလားဗျာဟုတ်ကဲ့ဗျာရွှေဖလားနှခမ်းတတ်ကြပါသူရဲ့မှန်ပါခင်ဗျာရွှေစကားနှခမ်းတတ်ကြပါသူရဲ့ခင်ဗျာမှန်ပါခင်ဗျာအမှုပညာဆိုတာပန်းတွင်မှာမှန်ပါတယ်ဗျာလမ်းဖွင့်လို့အခြေမများတော့ပါဘူးရွှေစတားဆိုတာထမနာဆင့်ပြီးကိုမိုင်တို့တူခင်ဗျာကိုကျော်မိုးရဲ့ရန်နာဝင်ပြုတ်ပါလို့တောင်းမှမရဘူးခင်ဗျာကုန်းမိုးလားခင်ဗျာဟာကုန်းမိုးကျော်ကြီးတကယ်ပါပဲဗျာကုန်းမိုးလားဗျာနော်တချိန်လုံးကလည်းပရိသတ်ကဘာမုံနေဖွယ်ရရမင်းတို့တူဟုတ်တယ်အကိုကျော်မိုးဆိုလည်းတကယ်နာမည်ကြီးပုဂ္ဂိုလ်တွေဆိုသွားပြောသွားရတာဗျာဟာတကယ်ဖြတ်ကောင်းပါဗျာနေရောက်ကလည်းလိုက်ဖြစ်နေပြီအဖေကလည်းကောင်းနေဗျာမှန်ပါတယ်ဇက်ကုန်းမိုးနဲ့တတ်ကြမလားဆိုပြီးကျွန်တော်ကြည့်တယ်အော်ဒီစစ်စစ်လေးကိုပတ်မိုးကူညီတာဒီစီစဉ်ကိုအဓိကပတ်မိုးကူညီတာကတော့မိသားစုတုံးဘိုက်တာဟုံးမမအားစီပဲဖြစ်ပါတယ်ခင်ဗျာမှန်ပါတယ်ခင်ဗျာဒီဘိုက်တာဟုံးအားစီကိုကိုရီးယားနိုင်ငံမှာထုတ်လုပ်ပြီးတော့ AA Medical Protect Limited မှာတင်သွင်းဖြတ်ချိပါတယ်မှန်ပါတယ်ဘိုက်တာဟုံးအားစီမှာဗီတာမင် A C E လို့ခေါ်တဲ့အန်တီအောက်ဆစ်ဒတ်တွေကျွန်တော်တို့ B Gold Black ဗီတာမင် D နဲ့ဖိုလီအက်ဆစ်ဒတ်တို့ပါဝင်တဲ့အတွဲရုပ်ကိုနုပြူဆိုလန်းစေပါတယ်မှန်ပါတယ်ခင်ဗျာဒါပြီးတော့မောပန်းနွမ်းနယ်ခြင်းညောင်းညာကြိုက်ခဲခြင်းအာအင်ကုန်ခန်းခြင်းတို့ကိုလည်းကင်းဝေးစေနိုင်ပါတယ်မှန်ပါတယ်အယိုးစစ်တွေကိုလည်းတမ်းမှန်လိပါတယ်တမ်းမှန်ပါတယ်မှန်ပါတယ်ဒါပြင်ဒီစေးရဲ့အာနိသင်တွေကအမှတမ်းထူးခဲ့တယ်ခင်ဗျာပြောပါခင်ဗျာဒီအားစေးကိုအသက်12နှစ်ကနေပြီးတော့ဟုတ်ကဲ့တာတာမိမိဖိုးဖိုးဖွားဖွားမှန်ပါကျွန်တော်တို့ဘာကန်နေတီပေါ့ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့သုံးဆွဲနိုင်ပါတယ်မှန်ပါတယ်ခင်ဗျာဒီဆေးကိုသုံးဆွဲခြင်းအဖြစ်ကျွန်တော်တို့တနေ့လာသုံးဆွဲခြင်းအဖြစ်တနေ့လာလုပ်ငန်းခွင်မှာဟာအာအင်ပြည့်ဖြိုးစွာနဲ့လန်းလန်းဆန်းဆန်းလုပ်ကြနိုင်မှာဖြစ်ပါတယ်မှန်ပါတယ်ခင်ဗျာကဲကိုမူကြရင်ခင်ဗျာခင်ဗျာဒီတစ်ခါကျွန်တော်တို့ဆက်လက်ပြီးတော့ဟိုအဲ့ဒါချောပြီးမဲ့ပုံကအတွဲကချောလူရှင်တော်ကျွန်တော်တို့တက်တဆလူငယ်တွေပေါ့ဗျာဟိုးတက်တဆတွေမျိုးဆက်တွေမျိုးဆက်တွေပေါ့ဗျာကျွန်တော်တို့အနုပညာကိုဝင်းနိုင်မျိုးဆက်တွေသူကမျိုးဆက်တွေကိုရဟုတ်ကဲ့ဟုတ်ကဲ့60ကျော်တွေပေါ့ဗျာအဲ့ဒါတွေကသူတို့ရဲ့ခေါင်းစဉ်ကခေါင်းစဉ်လေးကသူ့အကြောင်းနဲ့သူ့အကြောင်းနဲ့ကိုအကြောင်းဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်သူ့တို့အကြောင်းနဲ့ရှိကြတာပေါ့ဗျာဟုတ်ကဲ့ခင်ဗျာသူ့အကြောင်းနဲ့ကိုအကြောင်းဆိုတဲ့ခေါင်းစဉ်အောက်မှာဟာရဲရှင်စီတိုက်ကြွေးကြမယ်ဟာတညီကိုညောက်ကိုဖိတ်ခေါ်ပါလေခင်ဗျာဖိတ်ခေါ်ပါလေခင်ဗျာအားပေးတော်မူကြတယ်ခင်ဗျာဒီကနေ့ကျေးဇူးတင်ပြတာတော့ဒါတော့ရုပ်ရှင်နဲ့ဗီဒီယိုသေးဆောင်ဟုတ်ကဲ့ဒါနှစ်ဖူးပြောင်းပြောင်းစာရေးဆရာဟာတမင်းသားအမှုပညာဝန်ထမ်းဟုတ်ကဲ့ဘုဘကကျွန်တော်ညီဒါရိုက်တာဟာတမင်းသားမောင်အရာပါမှန်ပါတယ်သူတို့တချင်းလေးရေးတယ်သူတို့အကြောင်းပြောရမယ်သိလားသူတို့အကြောင်းအန္တလီပြောပါဦးကွာသူကြတော့တခန့်လုံးရွှေအင်းမြင့်တို့ခစ်တယ်ကနော်လင်းမောင်တို့စပရာတို့ခင်မချိုးခဲ့တယ်ခင်မချိုးရခင်မကျေးတာရှိခင်မချိုးဟုတ်ကဲ့နော်ကြော်ထူးတို့ပေါ့အဲ့တော့ကြော်ထူးတို့ပေါ့အဲ့တော့လင်းမောင်စူပရာရဲ့တပည့်ဆိုတော့မမပါဘူးဒီဘက်ကအကူတို့ကြတော့
ိမ်မာတယ်ဟုတ်တယ်ခုမုံဝင်းမုံဝင်းတော့မိဘဟုတ်တယ်စိမ်မာတယ်စိမ်မာဆိုကရင်လူမျိုးဟုတ်တယ်နော်အရာဝတိုင်းသားပဲဒါကျွန်တော်အကူဆရာဆိုလို့မမောက်ဒါကျွန်တော်အကူပညာကြီးကိုဆက်လူရှင်တော့ပေါ့ဗျာဟုတ်တယ်အဲ့ဒီလိုကိုရုပ်ရှင်လိုက်တာမှာနှစ်ယောက်သုံးလုံးပြောတဲ့ခါမှာဟုတ်တယ်မဲဖူးတဲ့ဒါတာမဲဖူးတဲ့ကုမ္ပဏီမဲဖူးတဲ့မင်းသားမင်းမရှိတော့ဘူးဗျာမရှိတော့စကားဒီ DVD ဒီဗီဒီယိုတွေမျိုးစုံရက်ခဲ့တာနော်လေးစားပါတော့အဲ့ပြည်သားများခင်ဗျာဟုတ်ကဲ့ကျွန်တော်တို့အကူများဖြစ်တဲ့ညီများဖြစ်တဲ့ကျွန်တော်ဟာသပြောလို့ဆက်ညီကိုနှစ်ယောက်ကနေပြည်သားများကိုဟာရရရှင်စင်းများတိုက်ကျွေးပါတော့ခင်ဗျာအားပေးကြည့်ရှုတော်မူကြပါတိုက်ကျွေးပါပဲခင်ဗျာလူတိုင်းမှဖြစ်ကြောင်းပေါ်စင်ရှိကြသည်သူအကြောင်းနဲ့သူကိုအကြောင်းကိုသာသိတာမို့ဦးနေမမီမြန်စေခြင်းမဆက်ဆုစေခြင်းသူကြောင်းလေးရဲ့သူနေကိုအကြောင်းလေးနဲ့ကိုနေအဲ့ဒါကောင်းတယ်ညာအကြောင်းမဆက်ဆုနဲ့မှန်တယ်နော်ကိုအကြောင်းလေးနဲ့ကိုနေဒီလိုလားကသူပြောင်းနာသူအကြောင်းပေမို့ဘယ်လိုပြောနေကြလဲရှင်တော်နေရကားရခမည်းလွန်ကြီးကောင်းပါတည်းမနာလူရင်းမျက်နှာပြက်တယ်နေရကားလုံးလာတာတခါမကြဘူးဟိုငါနာဘာဝဝိနာဘာဝတဲ့မှာတော့နေရကားတာပိတ်တာနေရကားမှာလာတာနေပါတိလို့လဲရာသီဥရုဒံလဲခံနိုင်နေအာမလီလေပြင်းမုံတိုက်တိုက်လိုက်ရင်တစ်ဖက်ကရွက်လို့တစ်ဖက်ကလေလို့မျောကျင်တဲ့နေရာမျောသွားအတီးကြီးနေတယ်။အဲဒီမှာချင်းဝင်ဥပြီးတော့ကလင်းမွေးတာတိလိုက်မှာမဟုတ်ဘူး။အာမလီဘလို့ဖြစ်ဖြစ်သူတို့အတွက်တောင်မှနေရာလေးအန်ဒီရဲ့ကာကွယ်ထားပြီးပြီးသားဖြစ်တယ်။နေပြောင်ပြောင်ကြီးကချော့ချော့ကြတယ်။ဒါကြောင့်မလို့အဲဒါကြောင့်မလို့သူ့အကြောင်းနဲ့သူကို့အကြောင်းနဲ့ကိုပါကလားကလားသူ့ကြောင်းတဲ့သူဆိုတော့ကိုကကိုတက်လာတယ်ဟုတ်ကဲ့ကိုကြောင်းတဲ့ကိုပေါ့သူ့ကြောင်းတဲ့သူကိုကြောင်းတဲ့ကောင်းစေကောင်းစေလေးနဲ့ကိုပြောရရင်ပြောလို့ရအောင်ဆိုတက်လာကြဒီလိုဖန်တီးရတာပဲအော်ခုနောက်ကတော့လည်းစာတက်လိုက်တာအဲဦးနေတာခင်ဗျာကိုရရေကျွန်တော်တို့အခုလိုနှစ်ယောက်ပေါင်းပြီးတော့စင်မမာအကြိတ်မကလာလဲတော့ကြာသွားပြီသုံးနှစ်လောက်ရှိပြီနှစ်ယောက်ကဘယုတ်ဒုက္ခမလုပ်ရတာအခုတော့လေသူ့ကြောင်းကိုကြောင်းဆိုတော့ကောင်းစေလေးနဲ့ဟုတ်တယ်လို့သွားတာဟုတ်ကိုဦးနေတဲ့ကြောင်းအတူတူကြောင်းနဲ့သူဆိုကူးနဲ့ကြောင်းကူးနဲ့ကြောင်းပြောမှာဆိုတော့ဝင်းနဲ့ကဒါငယ်လေးတွေကသူကကလေးလေးပေါ့ဟုတ်ကဲ့တိတိလေးကသူ့ဖေဆိုလို့ရှိရင်ရက်ွက်တဲ့မှာမလေးဒုတ်ပြီးဓာပြီးအဲ့ဒီလိုပြီးစင်းရှိတာဟုတ်ပါဦးဗျာဒုတ်တွေဓာတွေမြင်တာနဲ့ပွဲချင်းပြီးသွားတာမဲသူ့ဖေဆိုရင်ဘာဆိုလားဗျာပြောပြစမ်းဘာဆိုလားဆိုတာတော့တခြားမတွေ့ပါနဲ့ဟိုလူနဲ့ဘာဆိုလားဒီလူနဲ့ဘာဆိုလားနဲ့လူရောက်တော့ကိုယ်အငြင်းမနေနိုင်တာလေဘာစကားပြောသူညီမလေးကမှရက်ွက်တဲ့မှာ queen ဘယ်မှာဟုတ်ပါဘူးခင်ဗျဘယ်မှာပြောတာဟုတ်ပါဘူးဂျိုင်းပတ်စော်နန်လို့ဟိုလူက queen ဆောင်သွားသူက queen ဆောင်သွားတယ်အာသူတို့ညစ်ပတ်တာပဲမသူများကြောင်းလိုက်ပြောတယ်မနည်းကြောင်းလိုက်တယ်သူ့ကြောင်းလည်းပြောအောင်ပါရှိတယ်ပါအဲသူ့ကြောင်းလည်းသူ့ဖေသူ့ဖေဆိုလို့ရှိရင်ဈေးကောင်းအာဈေးကောင်းဈေးကောင်းဟုတ်တယ်ဈေးကောင်းတော့ပတ်ဆံရတာဈေးကောင်းပဲရှိတယ်နားလေအမလေးဆက်ဆက်ပတ်ဆံကောက်တဲ့စီမီကခန့်ထားတဲ့ဈေးကောင်းမဟုတ်ဘူးဟုတ်ဈေးကောင်းကွဲသွားတဲ့အချိန်မှာခရမ်းကျင်သည်အစုပ်ကလေးကောက်လိုက်ခရမ်းသည်အပုပ်ကလေးကောက်လိုက်နောက်ပြီးရေသံဘူးလေးတွေလိုက်ကောက်လိုက်အဲ့ဒါလေးရောင်းပြီးတော့မှချက်ပြုတ်စားရတဲ့ဈေးကောင်းဘယ်နဲ့စားရင်ပြီးရတယ်ကျောက်ချောင်းပြောမယ်ပြောမယ်ဟောသူညီမလေးအဲသူညီမလေးကြားတော့ပါလေဟိုသူညီမလေးအင်တာချုံအင်တာလှတယ်အဲတမုံမြင်သေးသွားမှာပေါ့ဟဲ့ခလို့ဘယ်ကောင်လေးမှနားမကပ်ရဘူးတိုက်ကွန်ဒိုတက်တာဘယ်ဟုတ်အောင်မလဲ AIDS ယောဂရှိတယ်ပြင်းသွားတယ်ကိုရောက်ကိုပြောစီအပြောရတယ်ကိုရောက်ကိုပြောစီရတယ်အေးရအင်းသူကဟိုလူမညာခံဝါဒနာရရှိတော့ပန်တရာကြောင့်တက်ဖူးတာလေအဲ့ရောတက်ဖူးတာတော့ဒီရေကျုပ်လျော်နေဝင်ခတ်လွတ်ကလိုက်ခန်းလိုက်တယ်
มาจ๋าบ่าวดูแลเป็ดดาบ่าเว้ยหาผิดหลูโหยายเจ้มูยงจิอ่ะโกอแท้ยายเจ้มาปะซูจุจ๋าเนี่ยยายเจ้มูยงน่ะอยู่ไม้ยายเนี่ยซื้อๆอ่ะเจ้มูยายเจ้หลูยายเจ้เดี๋ยวมานี่เลยเว้ยเปียวมาโกเจ้ากูเปียวจ๋าเลยสรุปชินนี่หลูเป็นมาเล่นနိုင်ငံเจ้าหยอกกูดาแม่เดียวจิเนี่ยเอ้ยเดียวจิเนี่ยနိုင်ငံเจ้าหยอกกูดอกหยอกกูเลยเอาซะมายูเรียโดเตียวโดมาหน่าเนี่ยเราเจ๊ยเสียงเราหยอกดาล่ะอ้างากองกูน
ไอ้จังหวะวัวๆกวยเว้ยรู้ป่ะซะรอหลูกงูล่ะกงกูเสียกูไม่รู้บ่กูอาจารย์อย่าเลยเปล่าไล่ดันเนี่ยนอกกว่าไล่ไม่รู้ดิโอตะเบียวงี้เว้ยเนี่ยอ๋อนี่เท่ากับเนี่ยมิ้วๆเนี่ยถองจ่ําเลยเว้ยเอ๊ะมิ้วๆเนี่ยซ่าไม่ได้ไงถองจ่ํามาอ๋อกูเจ้านี่เว้ยเปล่าเนี่ยตัวเจ้านี่เว้ยเปล่านี่จ้ะตะเกเรอดอลุงเหงเนี่ยซ่าผัดเต็มเนี่ยโดลุงชวนเนี่ยซ่าผัดเต็มเนี่ยซ่าเด้มาติปัญญาตัดปัญญาเน
shit down a shaman, Nama Genius, Singapore. Okay. Imran Chana, if you're a poor Romeo who be Melusika, the Gira's way. Oh, no, Edilu Nangam Yoha. Piambi Gilushin, the answer of the Bam Shi. Ah, David of a young Yolachi. Edil of Labian was ye down to Yanang, without Edilu Nangam Yonashin, like you don't know, Imran Chana. Okay. Where do you see Emily? A thing you never see a yard, a job. Sabe Hudu Dadi, Luya, Tambu, Imdan Chimare, Sure, John Liu, Hata Lili, no in it. Your Piazza, Osatin, Anza, Yala, Betty, my head, Maria, Sapa, me, Ribera, Sapa, Salayi, Obiosa, the Chini, my Legia, Pachi, you know, the Garo, Pagan Piaria, Pagan Yaru, Chi, and Chibu. I love that, you eat it. Oh, she got dealer Luma arm now. What dealer at Lamonjo? Gee, yeah, yeah. Don't let you put your head out. Okay, see, I am a tall little dog with a man. She come here, Talian Rajoli. Okay, go to Yali. Okay, General Talian Raza, General, you're my engineer. I let this out. My name, I go to you, Tara, a tall is here. She. ยังไม่ดูเพียงเนี่ยตาลีนะอะไรเหรอลูกอ่ะเยยๆจ๋าเนาะเลยองค์ษาอดีตตัวนี่ได้ดูอ่ะสึกก็ใต้ไม่ใช่ตาลีนะตรงเนี่ยตรงเนี่ยพยองได้ไต้เลียจ๋าเนี่ยยีท่าล่ะตาเนี่ยเฮ้เสียอะชวยอะชวยตาเวลา อะไรเหรอจมารีล่ะบายีตาลีรามานอกจาเลยอะกูสร้างเนี่ยกงจอตะราดิปี้ตัวเนี่ยกงจอไอ้ตาอย่างจีดาล่ะอะมาบ่รู้เยอะเลยแล้วเนี่ยๆใส่เลยตีอ่ะเนี่ยๆใส่เลยชั่วเลยลุกๆๆๆเอี้ยยะงาก็เปลี่ยนมีกระเลซ้าฉีดอ่ะหละกงจอตะราดิเตเตชาๆเปลี่ยนโซเปียงกง 6 6 哎呀
ตาเลยไปมาจําไม่ได้ลึกตึงลึกตึงโหยอดได้โซดาลึกโหยอดได้ตีชะกูนี่ตึงตึงลึกตึงเนี่ยเล่นเต็นรอดตาเจนเราเลยไปเลยว่าลงเนี่ยชะไปนี่นี่หลอดาชอกเปียวลงเสียลูมเนเนี่ยอังกฤษงาเยทาดาซุยเสีย แกก็สาระกูป้าเอาปาลีปาตาฤาบาเลยเปียไอ้เฉยมาเตชะพ่นลงไปเยทาเสียนั่นๆลิต่อลงมานี่ได้ไอ้นี่นัดสิงอ๋อตลอดอะไรไปยอดแล้วไม่ดียอดเลยจี้ไม่ได้ล่ะจี้ไหนล่ะช่วยได้สิเสียจะจ่อล่ะ ลุงนี่เด้เอ๊ะเอ๊ะลีน่าสิลุงนี่โหล่ล่ะอ๋อเปียโอเคก็อย่าเอ๊ะโอเคอุ๋นนะเฮาแกจนเราดูอะดิบ่คอมเลยกงพี่เว้ยมาๆบ่เลยอทุเว้ยบ่อทุเว้ยเลยบ่เปียอทุเว้ยมามูแค่พี่แล้วก็งอดบ่ อ่าโอเคก็บ่มาแล้วก็เจ้ากูบอกอ่ะนะครับชาเลยอ่ะดีสินเลยยาบ่ตัวกูต้องแยกเนี่ยต้องแยกมาไอ้พะเนี่ยชาครับๆๆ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 ๆ
တို့ကဒါကလေးတွေကိုနေရာပေးရမယ်အခြေဒီနေရာမှာပြက်လုံးအလုံးနေတဲ့စားလို့ရှိရင်ကျွန်တော်တို့ဟိုဟန်လေးတွေမျက်နှာအမူအရာလေးတွေလူရှင်တော်တယောက်ရဲ့လှုပ်ရှားရမယ်ပုံစံတန်လေးတွေကိုဟုတ်ကဲ့ဘာလို့ခေါ်လို့ရွေးချယ်ပြီးတော့အကဲခပ်ပါကြည့်ပါဒါလေးကျွန်တော်တင်ပြအောင်ဗျာနော်မှန်ပါတယ်ဗျာကဲကဲဒါကြောင့်ဒီတစ်ပတ်တော့ကျွန်တော်တို့ရဲ့ဒီကိုနှစ်ယောက်ရဲ့အထူးဂုဏ်ယူရဲ့အစီအစဉ်ကိုဒီညနဲ့ဒီကုန်းမတက်အဆုံးသတ်ပြရစီခင်ဗျာကောင်းကမဟာဘုံမကျော်ရေးတကယ်ပါဗျာသူတို့ကြာဗျာကောင်းတယ်သူတို့ကဟိုပလက်စနာလုပ်နေတာဟုတ်လားငါကသူတို့ကပလက်စနာသူကျွန်တော်ရွှေဖလားခစ်တာရွှေစရာတိဒါပေမဲ့ရည်ကြပြောတဲ့ဟာတပြောတော့ဆက်တည်းဆရာတွေပဲသူတို့အေးအဲ့ဒါဆက်တည်းဆရာတွေပဲသူတို့ကနောက်ွယ်ဆရာတွေပေါ့ဗျာမှန်ပါတယ်အပိလာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီစီစဉ်ကိုအဓိကပံမိုးကူညီတာကတော့မိသားစုတုံးဖိုက်တာဟုံးမမအားစေပဲဖြစ်ပါလေခင်ဗျာမမလေးခင်ဗျာဒီအားစေကိုမာယူလို့လဲဆိုရင်တော့အေမက်ဒီကယ်ပရိုတက်လီမိတက်အမှတ်408ဟုတ်ကဲ့အမှတ်410မဟာဘလူလာလာကြောက်တရားမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်တွေကတော့24592 24593 24913လို့ကိုဆက်သွယ်မာယူနိုင်ပါလေခင်ဗျာမမကဲဒါပြီအမျိုးမျိုးနယ်နယ်ရွာမှာရှိတဲ့ဆိုင်တိုင်းမှာလည်းမင်းပါပါဆိုင်တိုင်းမှာလည်းတွေ့ဝင်နေမှာလေကိုယ်စလေရောင်းဝယ်လို့သူများလည်းဆက်တွေ့ပါမှန်ပါခင်ဗျာကျွန်တော်တို့ကအဲ့ဒါကိုဘာဖြစ်လို့ချိန်ညာပြရလဲဆိုလူချင်းတော့ရွှေစလိုက်ထုတ်ရှင်အောင်သူတို့ပံမိုးတော့မြစ်တာဆိုတော့ရောင်များတက်နေတဲ့ပြန်ပြီးတော့ချိန်ညာပြရခြင်းကျေးဇူးရှင်နေပါကျေးဇူးရှင်တကောတည်းကသူတို့ကနာမည်ကြီးပြီးသားဆေးပါနော်ကျေးဇူးရှင်ထမင်းရှင်ဟေးရှင်ကျေးဇူးရှင်လေးမှန်ပါခင်ဗျာအမိသားစုတုံးပိုက်တာဟုတ်ဆေးကိုဟုတ်ကဲ့တနေ့တလုံးမှန်မှန်သုံးဆွဲကြဖို့အကြောင်းလေးလေးစားစားပန်ကြအပ်ပါလေမှန်ပါဗျာကဲကိုကကျွန်တော်အမှတ်ရလက်ဆောင်ပစ္စည်းလေးကုမ္ပဏီကနေပြီတော့နော်ကျွန်တော်တို့ဒါချင်းမြင့်ချင်းမြင့်ပေးมาဖြစ်ပါတယ်အဲ့ဒါကြောင့်စင်းသင်းဖြင့်စင်းမြင့်မော်တော်ကြွပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာလက်ခုပ်လေးပေးပါခင်ဗျာခုလို့ကျွန်တော်တို့ဖိုက်တာဟုတ်အာဆီယံနေပြီတော့ခုလို့ဆုချင်းမြင့်သွားတာထူကျေးဇူးတင်တော့မဆုံးပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်တို့စီစဉ်လေးကိုဒီများနဲ့ကျန်တဲ့နှစ်တက်ကြပါလို့ဒီနေရာဒီတော့နှုတ်ခွန်းဆက်စကားပြောကြပါမယ်။ဘာလို့သူပြုံးသွားတာ။ဒီချမှုတွေလက်ဆမ်းမှုတွေညီညာမှုတွေဝေစာ။ဟာတာပညာစွမ်းဉာဏ်တို့တဲ့မြမ။ဟာတာပညာစွမ်းဉာဏ်တို့တဲ့မြမ။အသက်ရှင်ချမ်းသာတမ်းရာဟုတ်냐။ဒီလက်ချမ်းများနဲ့သူရှင်တော်စား။မပြတ်ဒီနေပါများ။လာပါပါပါ။ရှိသေးကတော့ဝါဟာဟာဟာဘဝဲ့ဒီနေကမာတော့ဝါဟာဟာဟာ SPA အစတာဝါဟာဟာဟာသူရှင်ပြောသူရ